သာရတရားထုတ်တယ်ဆိုတာဒီဓမ္မတို့သူများရင်မဟုတ်ဘူးကိုယ်ရည်လို့မှတ်ရမယ်နော်မှန်ပါဗျာတရားနာတယ်ဆိုရယ်ကိုယ်ရည်တရားထုတ်တယ်ဆိုရယ်ကိုယ်ရည်မှန်ပါဗျာဘယ်လိုရမလဲကိုယ်ရည်ကိုယ်လို့ရပါလိမ့်မုံလို့အာရုံဓမ္မတွေကမေးလို့ရှိရင်ကိုပြုတ်ကြတဲ့ငါကိုတိုင်ဖြည့်ရှင်းတာလို့မှတ်ပါမှန်ပါဗျာကိုကုပြုတ်ကြတဲ့အမှားကိုကိုယ်ကိုယ်တိုင်ပြင်ဆင်တယ်လို့မှတ်ကြပါနော်။ဟုတ်ပါဗျာ။ဒါကြောင့်ဘုံလို့ဆိုတော့ဓမ္မတွေသိတဲ့အတိုင်းနတ်ပြည်မှာဘယ်တော့ဓမ္မကနတ်ဘုံတွေထောက်ပါလိမ့်မလဲလို့မေးတဲ့အခါကြားလို့ရှိရင်လူပြေကပြုတ်ကြတဲ့ကုသိုလ်တွေကထောက်တယ်ဆိုလို့ရှိရင်ဒါလူပြေကနေထောက်တယ်။ဟုတ်ပါဗျာ။ဒါပဲနတ်ပြည်မှာတော့ဘုံနေဘယ်လိုသောက်တာလဲမလဲဆိုတော့လူပြည်ပါဒီရောဘာတွေကပဲကုသကံတွေကထောက်တယ်ချင်းမလွဲဒါကငရဲမှာလည်းငရဲရှစ်ချက်ရှိတယ်ငရဲငယ်120တောင်းလို့ရှိဟောဒါလည်းဘယ်လိုလဲဒီသောက်တာလဲဘယ်လိုဓမ္မတွေနဲ့ဟိုရင်လောက်တာလဲလားလို့ပြောတော့ဟုတ်ဘူးလူဝန်တွေကဘာဝရီအကုသိုလ်ကလုတ်တာ။ဒါပြန်ဘာဓမ္မကိုပြုထားတဲ့ကုသိုလ်ကိုပြုထားတဲ့အကုသိုလ်ကိုမကောင်းတာကိုလူပြေကလုပ်ရင်လူပြေကနေပြီးပယ်ရှင်းမှရ။သဘောကျ။နတ်ပြေကလုပ်ရင်နတ်ပြေကနေပယ်ရှင်းမှရ။ဒါပြန်ဒီဓမ္မတွေကတရားနာကြတာ။ဘယ်ကျိုးမှာတော့ဒီတဲ့ခါကျတော့လူတွေကမသိလို့လုပ်ကြတဲ့ကဏ္ဍမာနဒိဋ္ဌိအလုပ်ကြီးမှန်ပါဘူးအဲဒီကဏ္ဍမာနဒိဋ္ဌိလုပ်တဲ့ကိုသိတဲ့အချိန်မှာဖြတ်ပြလိုက်မယ်ဆိုလို့ရှိရင်လေဆောက်ပြီးတော့ငရဲတွေကပြက်တယ်မှန်ပါဘူးဒါပြန်ရောတော့မရဲလူတွေကဒီဆောက်ကြလဲနတ်တွေလဲလူတွေကဒီဆောက်ကြဖြစ်တဲ့လူတွေဟာဒါကြောင့်ဘဝတဏ္ဍာကြီးဖြစ်အဲဒီဘုရားနာကနေပြီးကာလတိသောဘုရားနာနေပြီးဖြစ်မယ်ဆိုလို့ရပါတယ်။ရှင်းရ။ဒါကြောင့်ဘုန်းကြီးတွေအားလုံးကလေကိုပြုကြတဲ့အမှုတွေကသာကံတာသမီးကံတာသာမုဒ္ဒသာလို့ခေါ်တဲ့ဒိဋ္ဌိသမီးမုဒ္ဒသမီးလို့ခေါ်တဲ့ဒိဋ္ဌိငါမုဒ္ဒရေငါလို့ခေါ်တဲ့ဒကာရမတွေမာနပေါ့ဗျာ။မကင်ငါတွေခင်တဲ့တဏှာပေါ့ဗျာ။ဒါကပါဗျာပြီးသားလို့ပြီးကျန်နေမိလို့ပြီးကျန်နေတာတွေလည်းရှိသေးတယ်။အဲဒီကနာမနာတွေတွေကဘာဘယ်မှာဖြစ်သွားပါလိမ့်မလို့တရားပြည့်မဲ့လူပြေဝန်းထဲမှာဖြစ်တယ်။ရှင်းရလူပြေဝန်းထဲမှာဖြစ်တော့ဒါရေဒီကဲကျန်တော်သိညာနဲ့ဆက်ကျင်ပါလေဆိုလို့ရှိရင်လူပြေကနေဆောက်လိုက်ရတာ။ရှင်းပါဗျာ။ဒါကြောင့်ရာမရသိတဲ့တိုင်းနဲ့ဘုရားမြတ်ကရံကို၆ရှိလို့ရှင်ဒကာရမတွေသိပါတယ်မှန်ပါဘူးမြတ်ကရံကသမဏေနာပြောနေတဲ့ဒကာရမတွေသူကတကယ်လို့ဆဲလို့စားမှန်ပါဘူးတကယ်လို့ဆဲလို့စားတယ်ဆိုတော့ဒကာရမတွေကောင်းမှမသိလို့ဆိုတာသိကြပါတယ်မှန်ပါပါဘုရားရံသူတွေဒကာရမပြောပြီးသာသနာ့ကောင်းတွေမိကျင်ဒီကလာသာသာပူရယံသာဆိုတော့ဒနေ့ဒနေ့ကြလာတဲ့ခါသာသာငါတော်မေသာရာရင်းနဲ့လာတဲ့ဒီပဲရှိတယ်ရန်တော်ကတော့တော်တဲ့မှာကိန်းနေတာရှိတယ်အဲဒီရန်တော်ကကိန်းနေတဲ့ကြောင်းတော်ပြီးရေသွားတောင်းပြီးရေသွားခတ်တဲ့ခါမှာရေပြတ်တယ်ဆိုတာတကတည်းကကြားဖို့ကြားပါဗျာဒါပြောလို့ရေပြတ်ကုန်နေတဲ့ခါကျတော့ရေဦးကငကူကအပြည့်သူခဏပြောက်ရတယ်ဘာသာလူပြေကပြုကြတဲ့အဟုဇောကဥမာရေလူပြေရင်ချုပ်ပေးပြီဘုရားရေပြောင်းလို့ကရုဏာမေးလို့ရှင်ဝင်တဲ့အဟုဇောပြောင်းလို့ကရတာသတ္တရပြင်းတော့တကယ်ဆိုသူ့အဟုဇောကံကပြောက်ဖြစ်တဲ့သဘောပါဒါကြောင့်လူပြေရာပြုတဲ့အဟုဇောကိုလူပြေကနေပြီးဒီကလာဖြောက်ရင်လည်းရတယ်ဆိုတာကိုသက်သေလေးသာရကလေးလုံအောင်လို့ဥမာရင်ပြပေးပါလေအဲ့ဒီမှာရန်သူကရေရိုးရနေကောဆက်လိုက်တဲ့အခါရေဦးကကြောင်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 နဲ့ကြီးနေ။မှန်ပါဘူး။ရေမရှိတဲ့အတိုင်းကြီးနေ။မှန်ပါဘူး။ဘယ်လိုက
လိုက်တဲ့အခါလည်းဥလာဘူးဘူးရကုန်မရဘူးရပါဘူးအဲ့ဒီရင်သူကဒီနာရှိရရန်တာကိုတငန်းကျုပ်နေတဲ့ရန်ကဒီနာမှာရန်တာကရှိတော့ဩရန်များဒီများဆန်းနေကွန်းတဲ့ကိုမနေ့မိုးရံသွားပြီးသိိန်နဲ့ယူပြီးကလာသုံးတာဖုံးပြီးဒီကိုကြောင့်မှသင်္နာခဏဝတ်ဆိုတဲ့ရေလေးတောင်ကြည့်အောင်မခတ်ဘူးရေရင်းမှာကဘုအိုးကိုရှားနေတာပဲလို့သူကပြစ်တင်လိုက်ပြီ။ဒါပေမဲ့ပြစ်တင်ပြီးကလာနေရင်ရမ်းတာကကြားသင်္ကန်းချုပ်ရင်။မွန်ဒီကောင်ဆုံးတဲ့ကောင်ပါလိမ့်မလို့သူတွေး။နောက်နေ့တော့ဖတ်ကြတာအပြည့်ပဲ။ဘယ်နဲ့ကသူရင်းမရှိဘူးပြောပါလိမ့်မလို့ဆိုပြီးကလာရမ်းတာကသွားကြည့်ကြလဲဥမာရင်ရေကအပြည့်တယ်။ဒါနဲ့ရမ်းတာကတကယ်လောင်းလောင်းဆိုပြီးသူ့ရဲ့နဲ့ခဏခဏရေခွက်နဲ့ပေါ်ဖတ်ပြီးသူ့တိုက်ရတယ်ရတာတိုက်တော့လည်းသူရေတော့ရပါဘူးသူကိုယ်ရင်သွားဖတ်တော့လည်းတကယ်ကျရေပြောက်တယ်ဘယ်မှာလဲမစင်းတော့ပါတော့သူပြုထားတဲ့အဆုကအဆုကျုပ်ရေပြောက်အမှုလို့လုပ်တယ်ဆိုသူပြုထားတဲ့တမှုချမှုတွေအဆုတို့ကလုပ်ထားတာရှင်းရှင်းပါဗျာဒါနဲ့သူစိတ်ထဲမှာဒကာဓမ္မတို့ခင်ဗျားတို့သတိထားဖို့ဘုန်းကြီးများသတိပေးတယ်လို့အောက်မြင်ပါဘုရားမိလက်ကယဟန်ဆိုတဲ့ဥစ္စာသူကမဟုတ်ဆိုပါပဲဒါနဲ့သူစိတ်ထဲအောက်မြင်ဟောငါမသိခင်ကဟိုကအမှုကိုယ်ကြီးကျိုးပေးနေပါဘောလားရေသွားခတ်တယ်ရေဟိုကကြောင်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 မိရခင်များကပြေးတော့ငါတော့ပါတယ်ငါကျိုးပေးရပြန်လို့ဆိုနေပါဘောလားငါသိရင်တရားမွားပဲဆိုတာတကားတဲ့သူဟာသူရိတ်အဲ့ဒီလိုရင်းမိတဲ့ခါကျတော့မှယန္နာကိုပြန်ကပ်ပြီးရှင်ဘုရားဒီအမှုတွေကိုပယ်နိုင်ရှားနိုင်တဲ့တရားများဒါလိုဒီဝိဒအမှုတွေကိုပယ်နိုင်ရှားနိုင်တဲ့တရားများရှိသေးသလားဗျာဆိုတော့တရားကြီးရှိတယ်လို့ဖြေလိုက်ပါဘုရားအဲ့ဒါဘိန်းတဲ့ဃာရမတွေမှာလည်းဘယ်လိုလဲမိုက်သူပြီးဒီကာလနဲ့တောက်ဆောင်မှုကယူကပြစ်မှားခဲ့တာတွေဒါရီသံသရာမရှိပါနဲ့ဝိရဒါရဖြေလိုက်ပြီးဥမာနဲ့ပျောက်တဲ့တရားရှိတယ်။ဒါတော့ကျုပ်တို့ဘာပူရာရှိတယ်။ဘာမှမပူကြပါနဲ့ဓမ္မတို့ကိုယ်ရည်ဆရာတော်ကဘုရားကဒီလိုလုပ်ဆိုတာကလုပ်ရမယ်။ဘုရားကတော့ရှင်ဘယ်လိုမှသံသရာမရှိကြပါနဲ့။မျက်မှန်ကိုယ်သံသရာကိုယ်ပဲရှာပါလိမ့်မယ်အင်္ဂါနဲ့ဝိညာဉ်နဲ့ကရှိတယ်လို့ပြောရတာရှိရင်ပြာပြီးတော့သင်္ကန်းမှုကိုလုပ်ပြရစီ။ဒါတော့ဒီကနေ့မှလည်းသင်္ကန်းရှိတယ်မင်းသင်္ကန်းမတ်တော့ကွာဆိုပြီးသင်္ကန်းမှုကိုအလုပ်လုပ်တယ်။အလုပ်လုပ်တဲ့အခါကျတော့ဒီမှာလည်းကိုယ့်ကိုယ်စားတွေကလာတယ်။ဒါတော့ဒီပါလာတဲ့ကိုယ့်ကိုယ်စားကြောင်းကိုလေဉာဏ်နာနဲ့ထောင်ပါလာတတ်တဲ့အလုပ်လာရဲအလုပ်ကိုလည်းမှတ်ပါ။ဟောသူရန်နဲ့ဖြစ်ပြီးတရားအထုတ်ခိုင်းလို့ဥပဒနာတွေအထုတ်ခိုင်းတဲ့ဥပဒနာဉာဏ်တွေကဖြစ်တဲ့တဲ့မြင်တဲ့ဉာဏ်ကမလာဘဲနဲ့တရားကျွေးငါကတဏျံပါပထားတာဒါလေးဒီမြင်တယ်။ဘယ်အမှုကိုရင်းငါပြုထားတယ်ဆိုတော့အဲ့ဒါလေးနောက်ပါတွေပြန်တွေးဒါကိုယ့်ကိုယ်စားလို့မှန်လား။ဘယ်လိုမှတ်ကြပုဂ္ဂိုလ်စားလို့မှတ်ကြစမ်းပါဒကာဓမ္မတို့အဲ့ဒီပုဂ္ဂိုလ်စားကတရားလုံးမှလာရမယ်အဲ့ဒါဒီဥစ္စာကိုလည်းအရေးကြီးပဲဆုံးမှာပါလေတရားလုံးနေတော့ခင်ဗျားတို့ကလိန်ထားတာတောက်ထားတာရှင်းထားတာဒါရီရှိဒါရီရှိပြီကပြောမှဆုံးမှာလို့ဆိုတာလူရင်းရှိတာရှိပါရဲ့ဉာဏ်များနေလို့ရှိရင်မသိအောင်ဖုံးလိုက်ပြေးလိုက်ပြီးလေလေကြောက်ရတာလေတနည်းအားဖြင့်စကားအပြင်လဲပြီးသုံးရတာလေဒါပေမဲ့လူတိုင်းရှိတာပဲတဲ့မသိကြတော့လူတိုင်းရှိတာပါဘုရားပြောတော့မသိမှပြန်ဆက်ကျင်တော့ကဖြစ်လာမှဆိုတဲ့အတွက်ဘုံမသိကြနဲ့ဥမာရင်ဒီလိုစကားတွေလည်းရှိပါဘုရားဒါကြိုရှိရင်တော့အဲဒီလိုမှလည်းသူတို့သိလို့ရှိရင်ဒီမိမဆိုတော့လူမျိုးတွေဟာဘုံမှာပြည့်ကြံလိုက်ကြလေသူတို့သိလို့ကျရင်လည်းသူတို့ကဒုံနဲ့ဆင်ဆိုးသူရက်တဲ့ဘူရက်တဲ့တို့ပြည့်ကြလာဘုံမှာပြည့်ရတာတွေလေယောက်ျားများမှာလည်းသူတို့ကြီးပေါ့ပဲမိန်းမတွေလည်းကြတယ်ယောက်ျားများနဲ့ပတ်သက်ပြည့်ကြလာသူရက်ကျုံရတဲ့ဘုံမှာပြည့်ရတာတွေလေခင်ဗျားတို့ကဘုံမှာပြည့်တာကိုပြည့်သက်တဲ့လိန်ညာပါပဲ
ရင်းနေလားအဲ့တော့ဒီလိုလူတိုင်းမှမရှိဘူးဆိုလို့ဥဒ္ဓဘူရပါအဲ့ဒါကြီးတရားထုတ်မှာအုံးတာကဒီလုတ်တယ်လုတ်ထားတာဆိုပြီးမလာရင်နဲ့လာရုပ်ကလာလို့ရှိရင်လည်းဒကာဓမ္မတွေစစ်တဲ့တိုင်းရှိပြီစစ်တဲ့တိုင်းရှိပြီပါဒေါသလေးတွေပါဒါလေးတွေကဒေါသနဲ့ရှင်တဲ့ဒေါသဤကမေစရိယကိုပုစ္ဆာကိုမှဒါသူ့ကိုပြီးပါပါလားသူကလည်းအရေးပြန်လာတဲ့အခါတတ်ပြတ်ထားတယ်လေခဏကမဟုတ်ဆုံးတဲ့ဒကာစစ်ကိုပါပါပါဒါသူကလည်းနေရာနဲ့ဘုရားထုတ်လို့ကိုမရစိတ်တည်းမမြင်မဲနဲ့ဖြစ်နေတယ်ခိုင်းဖြစ်ဖြစ်ကြောက်ကောင်းဝမတတ်နိုင်တော့ဘူးသူကရဟန္တာပြန်တတ်အကျင့်ကတပည့်တော်ကဖတ်ပြရကြာမထူးပါဘယ်နဲ့ကြောင့်ဘုံတရားပြေစံတာ။တပိတော့သင်္ခါရတို့ကနဲ့တရားတွေဉာဏ်နဲ့မှမတင်တဲ့ပြန်လာ။တပိတော့ပြုထားတဲ့အဘုဘုရေသာအကုန်ွက်ကြီးသင်တင်နေတယ်။အဲ့တော့ရတပိတော့ဒီကားလို့ဆိုလို့ချင်းမထူးတဲ့လူလူပဲဆက်ပြရစီကြလို့သင်ပြရစောက်ပါလေ။ဟာတရားမကွက်နိုင်ဘူးကွာ။ဆက်ပြနေဆိုလို့ချင်းလဲအဲမင်းရောင်းဝန်ခံနေတဲ့တိကလေးတွေကိုကျေးဇူးပေးတဲ့ကာလတန်ထားတဲ့အိဗယ်မျိုးမလုပ်ရသေးတယ်ကွာ။တန်ကြော်ပြီးတော့တန်ထားပါဆိုလို့ဆိုပြရစီ။ကိကေတန်ထားမယ်ဆိုတော့မင်းနေကားလိုက်ရင်ပထမဆိုငါကြောင့်မှရှိတယ်အဲ့ဒါလဲရစီတဲ့ကဖုတ်ပြန်။ဘုရားကတော့ဘာမှဆိုဆိုတော့မှလည်းမြင်မှုသာဖုတ်ရရဲ့စီးဆက်လာတာ။အဲ့ဒါဒီလဲရစီတဲ့ကပုံပြီးဒီကားလာသူရတယ်။အရှင်ပြာဘာမှဆိုလဲရစီတဲ့ကရဘူး။ဘယ်တော့အဲ့ဒါငါ့စီမှာမိဖို့မကြီးရှိပါလေ။အဲ့ဒီမိဘနဲ့မင်းတွေကလည်းမတောက်တော့ရှုစားလို့ဆိုပြီးဒီကကရန်တာကတကယ်ကျိုးရေးချုပ်ခိုင်းဘယ်နဲ့မှရရတော့ဆိုနေတာကြီးမိဘကြီးလေးသေးသေးနဲ့မိလေးထွက်တာလေးနဲ့ချုပ်နေလို့လောင်းနိုင်ကြောင်းနိုင်မလားမဟုတ်ပါဘူး။ဘာမှပြန်မွေးရတော့ပေါ်ဝင်နေပါဘူး။အဲ့ဒီရန်တာကွာချက်ရှင်ပြားရှင်ပြားပြောတဲ့လဲကြီးကလည်းကြီးမိဘကြီးနဲ့ချုပ်နေတာတကယ်ဆိုတာတပည့်တော်မိသားတွေရှားပြီးချုပ်လည်းမလောင်းပါဘူးခင်ဗျ။အေးအေးငါလာခဲ့ပါမယ်ကွာဆိုပြီးကလည်းရန်တာကကြွလာတယ်တကယ်သိပြီ။ကြွလာပြီးကလည်းသူအဲ့ဒီမိသားပင်နေတဲ့တကောလာတဲ့ခါရမေကြီးနှစ်ဆန်းခွဲပြီးကလည်းအောက်မှာရှိတဲ့ငရဲတွေပြတယ်။တကယ်ကြီးစားအောက်မှာပါရီရှိဆုံးကြီးစား။ဟိုးဟောရရင်ငါတကားစားနဲ့နရခံနေကြတယ်အခုမြင်ရတဲ့ခါကျတော့တကယ်ဆိုသိလန့်သွား။အော်ငါသေးသေးရောက်ပါပါလား။ရောက်ကြရည်လန့်ကြရည်ပါလား။ကြံရဲရှိတဲ့ရမျိုးမဟုတ်ဘူး။သုတိကရသုတိတဲ့အမှန်ငါ့ပေါ့။လန့်နေပြန်မှရမ်းတော့ကလည်းအဲသူတံဝေကလန့်သွားပြီဆိုတော့ဒါကြောင့်တံဝေကဆိုတာသိလန့်နဲ့ညာပြောတာဒါပြောတာ။ဒါနဲ့ပါသူကြီးသိလန့်နေတော့မှရမ်းတာကသူကိုယ်တိုင်ပဲငရဲတဲ့ရှင်ပြီးငရဲမီးလေးကိုပိုးစိမ့်ပြုတော့ပေါ့ဗျာ။မှန်ပါဗျာ။တကယ်တည်းသွားပြီလေကျန်းလည်းမှလည်းညှပ်ပြီးတကယ်လည်းယူခဲ့။မှန်ပါဗျာ။ယူတော့သူလည်းမြန်တယ်။ရဟန်းကကြွသွားတယ်လည်းမြန်တယ်။ဟိုကယူရတယ်လည်းသူမြန်တယ်။မှန်ပါဗျာ။ရဟန်းကဆိုတော့သူဘာနိုင်တာပေါ့ဗျာ။မှန်ပါဗျာ။ဒါနဲ့ဝရပိုးစိမ့်ပြုတော့မီးလေးယူပြီးတကယ်ကြည့်ကြည့်ဆိုပြီးကလာသူတကယ်မီးကျုပ်လို့မရတဲ့မျိုးကိုမျိုးကိုဥမာရင်ဒီပိုးစိမ့်ပြုတာကြည့်တဲ့မီးငရဲမီးလေးဆက်ကြ။အဲ့ဒီနဲ့ပြန်ရတဲ့ပြာကြပါလေ။မှန်ပါဗျာ။ငရဲမီးဆိုတာဒီလောက်ကျင်းတယ်ဆိုတာရေးမိကြ။မှန်ပါဗျာ။အဲ့ဒါကြောင့်ဘုန်းကြီးတရားတော်ကငရဲခါးစီခံမယ်ဆိုတဲ့အသုံးမလုံးပါနဲ့။မှန်ပါဗျာ။ခင်ဗျားတို့လည်းခါးစီကျိုးဘယ်သူမှမပေးပါဘူး။မှန်ပါဗျာ။ငရဲခါးစီခံရတော့ဘာလဲတော့ပါတယ်ခါးတော်ကျော်သုံးပြီလေ။မှန်ပါဗျာ။တရားတော်ကဒီလောက်ရှိတာလည်းပါဒီသုံးခင်ဗျားတို့ကိုယ်မဆုံးတော့လည်းကြားဘူးကြတယ်ရှိပါလေ။မှန်ပါဗျာ။ကျုပ်ကဘယ်နေရာမှာကြောက်ဘူးဆိုပြီးဒေါသလိုက်လည်းနေနေရဆိုလို့မောင်မနှမဆိုလို့ပဲဒေါသလည်းပြောတဲ့ဆိုတတ်တာတွေရှိပါတယ်မှန်ပါဗျာဒါနဲ့ပဲကြာကြာသွားတဲ့ခါကျတော့ရှင်ဘုရားတည်းကြောက်ကြတောင်းပါတပည့်တော်ဒီနေ့လုံးမရှိလို့မရဘူးငရဲမိဖို့သိမိတော့ဝေချိုက်တာဖြတ်ကနေဆိုကြာကြာသွားတယ်တည်းကျင်းလာတဲ့ငရဲမိကလားဒါလေးလေးကျွေရှင်ဘုရားရှိသေးလားဗျာလို့ဖတ်နေတယ်တရားရာရှိတာပဲကွာဆရာအရင်ကတော့လက်တွေ့ဖို့သေးတော့ဥမာလည်းမကြောက်ဘူးအခု
တော့သူကိုယ်တိုင်လည်းနေရငရမိစက်ပုံမျက်ပုံကိုလည်းကိုယ်တိုင်နေရတဲ့အတွက်တကယ်ဖြစ်လန့်သွားလန့်သွားတဲ့အခါရှင်ပြတရားဥပါသေးတဲ့ပြည်ရှင်ဒေဝတိကျိုးစားရမယ်တရားဓမ္မတွေဒီသိပေါ်ရမယ်ပြည်ရှင်ဒေဝတိဘာလို့ရကျိုးစားရမယ်ဒါကြောင့်လည်းနေတော့ခဏကအမားတွေကလူတိုင်းမှာရှိတယ်ဆိုတာလည်းသိကြပြီးတော့မာရရပါရောလူတိုင်းရှိတယ်ပြည့်စုံကြီးတယ်ပဲပြည့်စုံကြီးတယ်ဆိုတော့ဒီကောက်ချုပ်ပြီးနေရတဲ့အလုပ်တွေတော်ကြီးမရှိတော့လည်းမရှိလို့လည်းညာပြီးကြလာလင်းလီကောက်ကြည့်ရတဲ့အလုပ်တွေတော့ဒီဟာအမှုတွေတွေပဲတကယ်သိသိပြီးတော့ဗျာဘုရားဗျာတွေဒီကားတဲ့ရှင်ပြောတဲ့အနာရှိလို့ရှင်ရှိရှိအနာရှိရင်အဲယခုဘုန်းကြီးပေးမဲ့တရားဓမ္မတွေဥပဒနာလို့မဲ့လို့ဆိုတာအစီအကြီးဆုံးပဲခင်ဗျားတို့သင်္ခါရနိယကာမတဝကျန်နေတဲ့အကုန်ပြတ်ပါတယ်သင်္ခါရနိယကာမတဝခဏပြောတဲ့အမှုကိုရောက်တယ်အကုန်ပြောက်တယ်လို့ဆိုတာတရားဓမ္မတွေရေးခြင်းချင်းကျွတ်ကြတာရေးခြင်းချင်းကျွတ်တာတော့ဘာမှမပုံနဲ့ဘာမှမပုံနဲ့ရေးခြင်းချင်းကျွတ်တာပုံပြောင်းနိုင်တဲ့မက်ဒီဒီနေ့ကပဲပြောရပါရဲ့ကုသလံကုသလံသာဆိုတဲ့အတိုင်းကုသိုလ်လည်းဘောဝတ်ကုသိုလ်တွေလည်းသူပဲတက်ကြိုက်တယ်အဘယ်ကောင်းတဲ့အကုသိုလ်တွေဟုတ်ကဲ့အနာရှိလို့ရှိရှိတာကိုမသိတဲ့ပုဂ္ဂိုလ်အတွက်ကတက်တယ်ဘောရရအဲ့ဒါခင်ဗျားတို့ခေါင်းကပြောတာလည်းရှိပါသေးတယ်ဘောဓိပစ္စသေလည်းနဲ့ကားတယ်အဲ့ဒီကပြောရတယ်လုံးခင်ဗျားတို့ဒီလိုတဏှာဥပ္ပေသံတဏှာဓာနာရင်းနဲ့ကာမေဆိုတော့ဥမာလည်းမရဘူးမရဘူးလေအဲ့ဒါမျိုးကြီးဖြစ်သကလက်ကာပဲဖြစ်နေတယ်ခနာအဝေလွတ်မဲ့တော့ကြပြန်ရောက်ရှင်းလားအဲ့ဒါမျိုးကြီးဖြစ်တဲ့ဒေဝနဲ့ကာနေလို့ဥမာရင်တော်ပါမလားနိုင်နေသေးတဲ့ခုကအေးပါရဲ့နိုင်နေသေးတဲ့ခုကရဲ့အေးပါရဲ့ဆိုတာဘုန်းကြီးရဲ့ဃာရမတွေအားလုံးချင်းရှားကြီးပဲ။အော်တကယ်သေးတော့မှာလား။ငါတို့ကအနာမရှိတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူး။အနာရှိတဲ့ပုဂ္ဂိုလ်ဖြစ်နေတော့အေးလို့နေလို့မတော်သေးဘူးပြောင်းအောင်ခုကကြောင်းတယ်။ဒါသုံးပြည့်စေချာ။ဒါကြောင့်ချက်ပြီးသားနေလား။ဆက်စွာအာရုံတစ်ပွဲလုံးချပါရဃာရမတွေ။မကြောက်ပါနဲ့။ဒါနဲ့ခဏကမိရခရန်လို့ခေါ်တယ်။လူရန်ချုပ်သွားပြီဆိုပါတော့ဗျာ။ခဏကြောက်တာနဲ့ခဏကမချုပ်တော့ဘူး။မချုပ်တော့ဘဲနဲ့ဒါရင်ကြောက်နေနိုင်တယ်၊စေအနာရှိကြောက်နေနိုင်တယ်၊သိရှိတယ်ဆိုပြီးကြလာငါတော့ဖြင့်ဒီငရေကတော့ကျိုးရမှာပဲဆိုတော့ဥစ္စာ။ဒကာရမကိုကျိုးရတာ။ကျိုးရတော့သူဘလို့ပြောင်းနေတဲ့ကံကံကျိုးရကြလို့မေးတဲ့အခါကျတော့ကောင်းတော်ကရေးတယ်ဒါကအဝတ်ကဘောင်းဥပေါ်ဗျာဘောင်းရေသောဒီကရကောင်းမပြန်ခါဒီကရကဒကာရမရကိုရင်ကြီးနဲ့ရေနဲ့ပတ်ခါဘာလို့ရှိသေးတယ်မအိပ်အောင်ဘာလို့လဲရေစက်စက်ကြတဲ့ကလည်းမျိုးလုံးကျအောင်ဒါကသူတို့ကမဆိုးဘူးနော်ဇက်မရေလိုက်သေးလားဒါကြောင့်ကဇက်မရေကလည်းရှုံးနေတော့အေးဒီလိုလည်းရမှာအေးကြီးရင်အေးဒီလိုကြောက်လာရတဲ့နေရာမဖြစ်ဘူးဒါကြောက်လာရေးဆိုတာကဒီတိုင်းနေတဲ့အချိန်မှာကြောက်လာရေးလဲရလေရနေမှာဒီကြောက်လာရေးရေးကြည့်ကြည့်ဟာပုဂ္ဂိုလ်တွေကျိုးမပြေမနဲ့လုပ်တာမကျက်နိုင်ဘူးဆိုတာကြေရလားအဲ့ဘုန်းကြီးကကြောက်လာတဲ့ခိုင်းတယ်လို့ဒါကကြောက်ရအယူရှိနေတယ်ကြောက်ကြောက်ရောက်ကြောက်ခိုင်းတာကြောက်ရဲလို့ကြားရမှာဘိုးကျောင်းမရလိုက်နေလို့တကယ်ကျဲဖြစ်ပါအဲဒါကျိုးစားတာအဖြစ်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်ပူဇော်ပါဆိုတာပြစ်ပေးပါတယ်ရှင်းရဖြစ်ပါဒါနဲ့ခဏကမေရခရာကောင်းပါရေဥပ္ပခွေကြီးကိုသုံးပြီးတကယ်ရရေရတဘောတဘောကြာခန္ဓာကိုယ်ကြီးတကယ်လို့ခြေောက်ကလည်းအေးပြီတကယ်လားနေတော့ဒိုင်းအေးတယ်အေးရုပ်ရှိမှာပဲကြားတယ်ရေရွဲ့တဲ့ကြားတယ်လည်းကြားတယ်ဝေဒနာတွေရှိုံပဲသုံးပြီကလည်းရှိလိုက်တာဒီလိုရင်းရင်းတက်တာပါ
ဒီပြေဒီမောင်းနှင်းနံတော့ပေါ့ဗျာဘုရားတွေသုံးသွားပြီဘုရားဓမ္မတွေသောတာပန်နဲ့မကဘူးဒေရကအနာဂံကြည့်ပြောအဲ့တော့သောတာပန်ဒီရင်ကအတယ်မှမကြတော့ဒါဖြင့်ဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဒီမရဲကြားလို့ရတယ်ပြေချပြီသောတာရှိရှိကလည်းရေးကောင်းပြလို့လူတိတာဖြစ်နေပြီမရဲကြားလို့ရတယ်အဲဝိသုကမှာလည်းလူပြိတာဖြစ်နေပါဘုရား။အဲဒါကအနာဂတ်တည်လို့တရားဓမ္မတို့ဒါမှမရဲဆိုတာသာမကြားတော့။ဒါပြန်နိုင်တယ်သိရှိသေးရဲ့ဆိုတာပေါ်လာ။နိုင်တယ်သိရှိပါသေးတယ်ဆိုတာတရားပြောတော့။ဟောဒီပါပါလိမ့်မယ်ဆိုတော့ခေါင်းနဲ့တမက်ရလည်းနိုင်တာပဲနမက်ရလည်းသုံးမက်ရလည်းအင်္ဂါကြီးပဲဆိုတော့အော်ဒီစေမျိုးလေးရှိသေးတယ်ဆိုတာပေါ်လာ။အဲ့ဒီတော့သူရာသူအနာရာတည်တော့ကသူကိုယ်တိုင်တခါတဲ့တခါတဲ့ကာထာတွေရော့။အင်္ဂါမလာပတုံဆိုင်ရန်သီသင်္ခါဒါယရှင်မင်းပတ်သောသည်သတ္တိယံဌာန။ဩဘာရောမာရိဝါဆိုတော့သူကိုယ်တိုင်နာရာဖြစ်လို့ရဲ။ဟာတဲ့ကယုတ်ပြည့်ဆိုကြီးသုတ်ဒီကလာငတရားထုတ်တယ်။ခြေတော့အဲဘဝိဒေပတ်ဒီကလာအထုတ်တယ်။မနေ့ကလည်းပါရောငါနာခံကြည့်တယ်။အနာရီတို့ဘုရားမြင်ပြီးတော့အတန်ငယ်ရီတို့ရေပြတ်တာတွေအားလည်းအကုန်ပြန်ပြီးဒီကလာအကောင်းပြန်ဖြစ်ကုန်တယ်။ဆိုတော့မဉ္ဇဉ်ကိုဉာဏ်ဒီကုသရာကုသိုလ်ဆက်တိုင်တယ်ဆိုတာပြောသွား။ဘောရ။အဲ့ဒါကြဘိန်းတို့ဓမ္မရီဒီဆရာကြီးရဲ့ကောင်းဆောင်တယ်။ခင်ဗျားတို့လက်ကမ်းလေးမရှိတာဘူးမိလက်ကရန်ထုတ်ပြပြီ။အော်ဒီမှာလည်းအနာရီပြည့်နေလို့သိကိုရကလည်းပြည့်လို့သူ့လိုတော့မရဘူး။ခက်ခင်းချင်းလေးခုမှပဲဆိုတာလည်းတကယ်ကျွေးရင်းနေ။အဲ့ဒါဒုက္ခမချုပ်သေးရင်တော့ခက်ခင်းချင်းလို့။ထုတ်ပြီးရင်ခင်ဗျားတို့ကြောက်ရင်ကြောက်ပါ။အနာကိုဖြစ်တဲ့သုံးသွားတဲ့ချိန်ကြတော့တကယ်သိရင်းကြည့်ရလို့လေ။အဲ့ဒါကြောင့်အာသရဏဂရဓမ္မတွေကိုအပြစ်ရှိတဲ့ပုဂ္ဂိုလ်ကအပြစ်ကိုတခါတော့ဖြေပြောင်းကြပါဆိုတော့သူကရှင်ကြီးကိုလို့ကဇံတော့ဖုံးတယ်လို့ကမထွက်ပြန်သွားငါမဖြေရရှင်ကြီးကိုလို့မှဒီရှင်ကြီးကိုကြောက်ကြနေတာမဖြေဘူးမလုပ်ဘူးဆိုလို့ရှိရင်လည်းခဏငေါမိုက်နဲ့တခါကျွေးသူ့ပါအဲ့ဒါကြောင့်ခင်ဗျားတို့ငေါမိုက်ဒီလိုမဟုတ်တော့ဒီလိုမာရီပြည့်ပြီကလာနေတာကိုသင်္ကြန်လေးပြည့်ကလာမနေလောက်ပါနဲ့ဆိုတာကိုပဲသတိပေးရတယ်။သဘောကျကြလား။ကျောက်တယ်နော်။အနာဂတ်တော်ဒီတော့လေဆိုတော့ဒီပုဂ္ဂိုလ်ဟာအဲ့ဒါဆံရဆိုတာကဒါကသိသိချက်ချက်လာတာ။မာရီဘာမှပါနေမရှိရလို့လို့လေ။အနေနဲ့ရှင်အခုကြောက်ပြနေတယ်ဆိုတာကဥရဝူသိကြတဲ့အေးဒါကြအားလုံးဒီလိုအနေနဲ့တော့ဒီကရမတွေရောဟောအနာမသိတဲ့အသေးမရှိဘူးအနာရှိတယ်လို့သိရဘူးဆရာဘုန်းကြီးကတိုးတယ်သိလို့မဟုတ်ဘူးဆရာကငါကိုယ်တိုင်တက္ကရာတွေကမဟုတ်ကြလားငါဆရာပါကွာလို့သိသမားကြီးကဘယ်နာဆိုငါပြောဖြစ်နေပါလေသူကိုယ်တိုင်တတ်တာတွေကမဟုတ်ကြနာလို့မပြောဘူးလားဘုရားဟုတ်ကြနာနောက်လူဆိုရလူမမာလေးတတ်တာငါဆရာကဆရာကြီးပါကွာတဲ့အုံပြအောင်လုပ်နေတာဆိုတော့ဘုရားကောင်းခံရတယ်ဗျာဒါကမှန်တယ်ဗျာသူတည့်တယ်ဗျာဟုတ်ပြရတဲ့ကျန်တော့လည်းဥမာရင်မပြောက်ဘူးလားဒါပြန်ခိုင်းတဲ့ဓမ္မတွေမှာအော်ဆိုရဲစားလေငါဒီကားလို့ဆိုလို့ချင်းမလာဘူးနဲ့အာငါကတော်တော်ဆိုးခဲ့တယ်ဒီဘက်သွားရတာဟုတ်တယ်အဲ့တော့ဘေးကားကြီးကြီးများဖြစ်နေမလားအဟုတ်မှာပြောက်တာကလားမလာတဲ့ကပုဂ္ဂိုလ်ရှာတခါကြလာရင်ပုဂ္ဂိုလ်ရှာဖြစ်ဖြစ်ရှိပါလားလာရင်ပါလို့ရမျက်မှောက်လို့ခြင်းပြပုဂ္ဂိုလ်ရှာတယ်ပဲခင်ဗျားတို့အပေရောက်ပါလားဒီကပတ္တနဂါမင်းကြီးဆိုတာယံအဖြစ်နဲ့ဒီနဂါမဖြစ်ခင်ကနှစ်ဆုံးဆုံးတရားထုတ်။ဘာမှအစိုးမကြောက်တဲ့တဲ့ကလေးကိုဆဲလိုက်တာပြတ်သွားတယ်။ဒါကြီးပုဂ္ဂိုလ်စားဖြစ်ပြီးနဂါကြောက်ဖြစ်ရ။မဆိုးရဘူး။အဲ့ဒါပုဂ္ဂိုလ်စ
ဆိုတာဒီတရားဓမ္မတွေအကျယ်လုံးမပြောပါဘူးတဲ့ခင်ဗျားတို့ကိုခင်ဗျားတို့နှိမ့်ဆက်တဲ့ကိုယ်ပုစာဒါကြဒီရေးကိုပြန်မလာစီပါနဲ့ဆိုတာသတိပြလိုက်ပါပါပါယုံကြည်ရဲ့အထက်ဆုံးတဲ့အထက်ကြောက်တယ်လို့တတိယယုံပြီးအထုပ်ပါဆိုတာကိုလည်းသတိပြလိုက်ပါပါပါအချင်းနေရတာလုံးဝမဖြစ်ဘူးဆိုတာလည်းမှတ်လိုက်ပါပါပါဘာဖြစ်တာပြန်ဓမ္မတို့သိပြီလို့ယနေ့ဆုံးဖြတ်ချက်ချာဘယ်လိုဆုံးဖြတ်ချက်သိပြီဘလို့အာဟုဇေကြီးကြီးဉာဏ်ဉာဏ်နိယကံကလွယ်လို့ရှင်းခြင်းတရားဓမ္မတွေကြည်ပြောင်းနိုင်တာမဲ့သေးပဲရှင်းတယ်ရှင်းပါဘူးဗျာ။ဒါနေဒါဖြင့်အဲ့ဒီမဲ့သေးအထုတ်တယ်မယ်ဆိုတော့ခရကအထုတ်နေတာ၃နည်းပြောမှာပေါ့ရှင်းပါဘူးဗျာ။တရားဓမ္မတွေအထုတ်နေဗန္နီပြော၃နည်းပြော၃နည်းပြောမယ်လို့တရားဓမ္မတွေမဲတာတွေအချမ်းမဟုတ်ဘူးအိမ်ပြန်တဲ့အခါအော်သူဒီ၃နည်းဇနီးကြီးနဲ့အထုတ်ရပါပါလားဆိုတော့ပေါ်လာလို့ပြောတာ။ဒါနဲ့ငါပြောရတာကဗာရင်အခုပြောမှာကအင်္ဂုတ္တူပါဠိတော်။အင်္ဂုတ္တူပါဠိတော်ကမင်းတို့တရားထုတ်တဲ့ကဘုံင်းနဲ့အားထုတ်ကြကွာ။မိမိကိုယ်ကိုအဓိပ္ပာယ်ထားရအားထုတ်တာတမျိုး။ဒါကြက်ပါလေ။လောကကြီးကိုအဓိပ္ပာယ်ထားရအားထုတ်တာကဓမ္မကိုဒီပိခာရဲ့အထုတ်တာကဘုရားပါဗျာ။ဒါဖြင့်တက္ကမကဘာလဲဓမ္မလဲ။ဘုရားပါဗျာ။တက္ကမကဘာလဲ။ဘုရားပါဗျာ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 ။အဲဒီဓမ္မကိုဒီပိခာရဲ့အထုတ်ခြင်းတစ်မျိုး။ဘုရားလေးစဉ်ခြင်းနဲ့ဘုရားတင်ကာလပတ်လုံးဗာမီရှိဘူးလို့ရတဲ့ဉာဏ်တော်ကြီးနဲ့ဒီသုံးခုနဲ့အထုတ်ရင်မင်းတို့အာဟုဇူတွေမပြောင်းမရှိပါဘူးကွာ။ဒါကသူတို့ကြီးကျေးဇူးရင်ဖြစ်တဲ့ကိုရော်ကြီးကသူတို့ကဲတင်ဖို့နှီးပေးတာပဲ။သဘောကျ။ခင်ဗျားတို့ကဒီလိုမဖြစ်စီနဲ့ဒီကံနဲ့ရင်နေနေတဲ့မဖြစ်ရေခါမှာဒီလင်္ကာတွေဆိုပြမှနဲ့ဒီငါးလေးကိုပြန်ဖမ်းပြီးလုံးမှာပဲဆိုပကံလေးခုတ်ကလေးနဲ့ကော်ငါးတယ်ငါးရဆွတ်ဆွတ်ပြေးရင်မကောင်းဘူး။နောက်ရင်ပြောရမှာဟုတ်လား။အဲ့ဒီရေခမ်းပြန်မှာလို့ဒီတော်ကဒီငါးလေးတော့သွားဆယ်ပြီးရေများတဲ့စီပို့မှာပဲဆိုတော့ငါကရန်ကုန်မှပြေးပြေးနေတော့ဒီကစီငါးမိုက်ပဲ။မဆက်ရဘူးလား။ဒီမှာတော့ခေါင်းကံကိုယ်ကြီးကကဲတင်နေဤသုံးနည်းပြေးပါရဲ့ကံနဲ့ခင်ဗျားတို့ကမလို့ပြေးလိုက်ဆက်နေမယ်ဆိုရင်ငါးမိုက်ရှိုံးမှာ။ဖြစ်ပြီလား။အဲ့ဒါကတော့လူပါကသရိသံမုဒ္ဒဟုကဆိုတာဟုကတင်တာကဟုကလည်းတင်ကြကြပါဆိုတာကိုပြန်ပြီးပြလိုက်ပြန်တယ်ဘုရားရှင်ကရဏေကြီးကဓမ္မကိုမိမိကိုသိပြီးထားရမယ်ဒိုင်းတရားကဝိမိဆိုတာကြာဝိင်းသေးတဲ့အတိုင်းဝိကရှိကြပြီသိရှိကြပြီကြိုက်ကြရုပ်ရှိကြပြီဖြစ်ဖြစ်နေအောင်ပြန်ရှိကြတဲ့အချိန်မှာကိုယ်စိတ်တွေဒီလိုထားလိုက်ကြတာဘုရားရေဒီတိုင်းကအားနဲ့ငါစိတ်ချမ်းနေမင်းတို့သင်ပါအောင်မယ်။ဟာဒီခုအခုကိုကျွေးတယ်စမ်းလို့တန်မြာတော့ဆက်မယ်ငါအထုတ်တာ။ငါဒီခုကိုနှောက်ပါတယ်။ဒါရီယာမရှိလို့တရားထုတ်တာမဟုတ်ဘူး။ဟုတ်ကြ။ဘုရားမရှိလို့နေကြတဲ့အိမ်မရှိလို့ဘုရားတွေဘုရားလိုချင်လို့ဒါလေးကတည်းကအဲဒီမှာတင်တာစဉ်းစား။ဘုရားကဒီကလိုချင်တဲ့တရားမပေါက်ဘူး။ဘုရားဒီကတောင်းကြသေးတယ်ကလား။ဒီဘုရားတောင်းကြလို့ကိုလိုချင်လဲတရားမပေါက်ဘူး။ဘုရားရတယ်ဘုရားတောင်းကြလို့အထုတ်ပြန်တယ်လေတဏှာပန်းရတာ။ဒါပြန်ဒီလိုချက်သေးချာပါပါ။တရားထုတ်တဲ့ပုဂ္ဂိုလ်မှာပြန်တရားဓမ္မလို့ပုဂ္ဂိုလ်ကိုများရပါပုဂ္ဂိုလ်ဒီဝိဓာရကငါဒီသောရမရှိတရားတို့ဒီပုဂ္ဂိုလ်ဝိဇ္ဇာမရှိတဲ့နေရတဲ့ဉာဏ်ရမရှိတဲ့ဒီဘုရားသံဃာရေးကိုဘုရားသံဃာရေးကိုလိုရှိလို့လဲတဏှာကမှဆုလို့ဘုရားရှင်းပြတယ်နောက်ဘယ်လိုခါကမှဉာဏ်ရှင်းပြမှုရတာလေးခုပြောပြီဒါရီယာမရှိလို့
ောင်မဟုတ်ဘူးသဘောကျလားအဝတ်လို့ရှိလို့နေရာတည်းလို့ရှိလို့ဘုရားဒီဘုရားဒီဘုရားဆန်းပါလေဘုရားအဲကောမကြလေးကိုလို့ရှိလို့လေဟောဥမာဒါရီရှောင်းမှာဘုရားလေးရတော့ဒါရီရှောင်းပြီးမှငါရီတဲ့ငါမှာဇာတိဇရာမရဏအခုရှိအဲ့ဒီဇာတိဇရာမရဏတော့မှာလို့လို့လို့ငါတရားထုတ်ကြဆိုပြီးတင့်နာမှာဆုံးဖြတ်ချက်ကြရှင်းလားတင်နာမဘယ်လိုဆုံးခဲ့ကြကြလဲအော်အော်ဒါဒုက္ခအခြေဆုံးကိုကြည့်ရှင်လို့အာထုတ်တာပဲလို့ဟောလိုက်ကြပါဇာတိဇရာမရဏတွေမှာလူကြီးသူကြီးကလူကြီးအာထုတ်တယ်ဆိုပြီးတော့ပုဂ္ဂိုလ်အဓိပတိသာပြီးအာထုတ်ရကြပါရရပါဘုရားဆိုတော့ဒါကြောင့်လည်းစဉ်းစားရမယ်ဒီကတိတော့ရောဥလဝိရစဉ်းစားအော်ဒီဥစ္စာအကုန်တနာသတ်ပြီးအာထုတ်ကြပါဘာနာကတိအာထုတ်ပါဘုရားဒိဋ္ဌိကတိအာထုတ်ပါဘုရားအဲ့ဒါကတော့ကိုယ်ကျဲ့နေကျဲ့လာလို့ရှိအာထုတ်ကြပါဘုရားသဘောပါဘုရားဒါကဘုရုဒိဋ္ဌိသာရတာပဲဘုရားကိုယ်ကိုယ်ဒိဋ္ဌိသာပြီးအာထုတ်တာဘုရားရှင်းလားဘုရားအောင်းပြီတဲ့ဒါကနေရာကျတာပဲတဏ္ဍာအောင်းပြီဘုရားပြန်ရကြပါဘုရားတရားနှလုံးသွင်းကြဒီခုပြောခဲ့တဲ့ဒါဉာဏ်မရှိဝိဇ္ဇာမရှိနေရတဲ့ဉာဏ်မရှိဘုရားဒီဘဝလိုခြင်းတော့မဟုတ်အဲဒီသာဓုကရမဏ္ဍကိုလွန်မြောက်ခြင်းလို့အားထုတ်တယ်ဆိုပြီးကြိုးစားတာသနာရိတိကပိလရှုခိုင်းတာအဲ့မိမိကိုအဓိပတိထားတယ်မိမိပါတရားမရှိလို့ဒီမဟုတ်ဘူးမိမိကဝိဇ္ဇာမရှိလို့မိမိကနေရတဲ့ဉာဏ်မရှိလို့မိမိဒီဟောဘောဒီဘောသံဃာတွေလိုရှိလို့ရက်သက်ဇာတိကရမရဏတွေကိုယူရောယွန်ကျင်းမုံကျင်းလွန်မြောက်ခြင်းကိုလိုရှိလို့ဒါအာထုပါဆိုပြီးဝရိယပြန်လာတယ်ရရမရှိဒါတော့ဒါကြည့်ရရမယ်လို့ဘုရားကဟောကြားတယ်သူတို့ကသံဃာရှိကိုလိုသေးလားဒီစိတ်ထားဖြင့်ပြင်ပြောင်းပြင်ညလာတော်ရေးကြည့်တယ်နော်နောက်ဝိရိယစက်ကလောဘပြီးပြီဟာဘယ်ရတဲ့မဲ့နာရီကဝိရိယစက်ကမရှိဝိရိယမရှိအဲလူရတဲ့ညာမရှိဘုရားဒီဘလိုရင်တော့အာရုံကြီးမဟုတ်ဘူးဆိုပြီးကလာအာရုံရင်မှတ်တယ်နဲ့ဥဒိတ်ကျန်ကာမဝိတ္တဆိုတဲ့လောဘလေးကပေါ်လာ။အဲဒီဥစ္စာဘုရုစိတ်မကြသေးဘူး။ဘောင်းမှာဓမ္မရဲ့လောင်းမှာဓမ္မရဲ့ပြောလိုက်ဥမာဓမ္မရဲ့မတော်ကြံကြံကိုင်းဒုက္ခရောက်ဘုံရောက်မဲ့အစရှိနေတဲ့ကာမဝိတ္တကလေးလည်းလာတယ်။ဇာဝရဝိတ္တကလေးကလည်းအဲစိတ်မကြလာမှာကြာတော့။ဇာဝရဝိတ္တကဖြစ်တယ်။ဝိညာဝိတ္တကလည်းဖြစ်တယ်။အဲ့ဒီဝိတ္တကြီးလာပြီးဓမ္မချင်းလောကကြီးဒီပိဋကမင်းကတရားထုတ်နေတယ်တရားတဲ့နေမှာတဲ့အမင်းကာမဝိလောဘကလာတယ်ဒေါသကလာတယ်အင်းပြာဝရဆိုတာဒေါသကလာတယ်အိဒ္ဓမစရိယကမက်စိတ်ကျဲပေါ်နေဩမင်းမရှက်ဘူးလားမက်ကိုဇာနကမင်းပါလို့နေဆိုတာသိတယ်လောကကြီးကိုမြေကောင်းသိဒီကလာကျူးစားဩမရဆုံးနေတဲ့တရားတောင်းလည်းသိတယ်လောကကြီးကမဲ့ဆရာသမားတွေသူတော်ဘာရှိသိတဲ့ဆရာသမားတွေလောကကြီးသိတဲ့ပုဂ္ဂိုလ်တွေလည်းမဲ့အဝေးကနေရှင်းဆရာတော်နေတဲ့ဥဒ္ဒေတွေကရှုပ်လို့လို့မဲ့မလျှော့ဘူးလားမှန်ပါဗျာဒါဗာတိမိခါတော့လောကကြီးမှန်ပါဗျာမဲ့နေတဲ့သောသနာတောင်းတနာတွေကလည်းမဲ့တရားထုတ်နေတဲ့ဆိုမဲ့ဒီဥဒ္ဒေတွေကလာနေတယ်မဲ့မလျှော့ဘူးလားလို့လောကကြီးကိုရှက်ပြီးတဲ့ကာလလဲဒါရီမလာမကျိုးရတာပါရိသီသာကိုယ်တော်ကလည်းရှင်းပေးပါလားကျောင်းတော်ကဆရာဆောင်တဲ့ကအဲဘိရတ်တဲ့ကလည်းဘုရားနဲ့ကြည့်တယ်ကရင်တရားထုတ်နေတဲ့ကောဖြစ်ပုံကပြန်သူ့ပြန်လောကကြီးကဝင်လို့ဒေါသကြီးကဝင်လို့မောဟကြီးကဝင်လို့အိဋ္ဌမစ္စရေတွေချုပ်လို့သူများကမြင်တယ်မင်းကမင်းကိုယ်ကမင်းဖုံးလို့ရတယ်လို့ခြေ
င်ဒါတွေကသူတော်ဘာသိတဲ့ပုဂ္ဂိုလ်တွေကမင်းပါဖြစ်နေတယ်ဆိုတာကုံသိတယ်မင်းမရှိဘူးလားလို့ပုဂ္ဂိုလ်ဆုံးပါလားသဘောကျဆုံးမကြက်လားဘယ်ကသူသိတဲ့ပုဂ္ဂိုလ်တွေကတဘုံကြီးကိုလားသဘောပါလားအဲ့လိုအားထုတ်လိုက်တဲ့အခါကျလို့ရှင်းရင်းတဲ့အခုပြောတဲ့အချိန်နှလုံးသွင်းလိုက်တဲ့ကလောကကြီးကြီးကြီးထားပြီးဒီကနေ့ကျိုးစားလိုက်ကြံတော့လေဒါဒီလာသေးပဲလာရင်ဒါလည်း6ပြည့်ဆောက်ရမှာလားတကယ်သိတာလားတကယ်သိတဲ့ပုဂ္ဂိုလ်တွေကဥပါရင်ရေတကယ်ချစ်ချက်ကြီးပါဘာသာဘာနဲ့လုပ်ပြီးကလာဝန်းနဲ့မှာတရားထုတ်ကလေးလိုနဲ့တော်ရီဘွာလေးကဝင်လာဒီဟာလေးကဝင်လာဆိုတော့မင်းမချက်ဘူးလားလို့မေးဘုရားဆရာကျေလို့မေးရแม่ကိုဆောင်ကလည်းပါတယ်မဲရဲ့ဆောင်တော်ဆောင်တဲ့ရားသူဝတ်ရှိသေးတဲ့ဆရာသမားတွေကဟောမဲမရှိဘူးလားလို့မေးတာတပည့်ကဒါပြန်ကိုယ်ကိုယ်ကိုလည်းဒကာရမတွေတောင်ဘဲကိုဟောနေတဲ့အခါဘေးရည်နဲ့ဆောက်တာတောင်ဘဲကိုဟောနေဘေးရည်ဆောက်တာဘုရားကဘာလို့ဟောတာလို့ဒကာကျော်ရှင်တို့ဟုတ်ပါတယ်ဝိဉ္ဇရာဘယ်လိုဟောပါလဲဘယ်ကျေကြီးတော့ငယ်တော့မဟုတ်ဘူးနော်သူအရေးကြုံနေချင်းဒီကြားထဲကနေပြီးကလာဖြတ်ခနဲ့ဆိုပြီးရှားဖို့ပြီးကြီးလာဇာတုဝန္တသေးတယ်အဲ့ဒါခရားသိအဲ့ဒီဒီကားလို့ဆိုရင်ဇာတုနိစ္စံနဲ့ပရိစ္ဆေကံကဆက်ရကြီးရဲ့တန်မြောရှိကြီးရဲ့ဆိုပြီးကလာလောကကြီးသိပြီးကလာအထုတ်ကြသေးလို့မှားပြန်ကဲမှားပြန်မှားပြန်ရှင်းကြပြီ။ဘယ်လိုဒီလိုပဲတခါတခါမလာဘူးလား။လာတော့ဇာနာခင်ဗျာသိရပြီပါနော်။မင်းတို့ကလည်းဟေးမောင်ကျော်မောင်ကျော်ဆိုပြီးမင်းတို့ကလည်းမင်းမရှိဘူးလား။မင်းကလည်းဘုရားဖြစ်ကနဲ့။လာမင်းနေရာမဟုတ်ဘူးကွာ။မလာခဲ့နဲ့။ရင်းနေပြီလား။ရင်းပါဗျာ။ဒါပြန်ဟောဟဲ့တက်ဆက်နေရာလည်းသိတယ်ကွာ။ဟောမင်းအိမ်ကသစ္စာကမ်းတရား။အဲဆရာသမားတွေသူတို့ကသိသေးတယ်ဆရာသမားတွေရောအဲရာဏပုဂ္ဂိုလ်တွေရောမင်းမရှိဘူးလားပုဂ္ဂိုလ်ကိုရှာလို့ဒီကပုဂ္ဂိုလ်ရှာလို့ဒီလိုက်တဲ့အခါကျလို့ရှင်ဟုတ်ပါရဲ့ဒီစိတ်စိတ်ကလေးပေါ်လာရင်တော့လာခံသေးရဲ့မခံတော့ဘူးဆိုတာလည်းသိကြတော့အဲဒီလိုလောကဓိဋ္ဌိသာပြီးအာထုတ်လိုက်ကြနဲ့တရားပေါက်ပါရှင်းကြလားကဲတတိယချက်တရားကိုပြောရလို့နဲ့မှန်ပါဗျာဓမ္မကိုအဓိပ္ပာယ်ထားရတယ်မှန်ပါဗျာကဲကိုကတရားဆိုပြီးနေတော့တကယ်ရဖြစ်တဲ့ဒေရှုပြီးနေကြတယ်ပျောက်လိုက်မတွေ့လိုက်ဩဘယ်နဲ့များဖြစ်ပါလိမ့်မလို့ကိုကကိုလာကြတာလေမှန်ပါဗျာဘယ်လိုပုဂ္ဂိုလ်မို့ပါလဲငံတွေ့လိုက်တယ်သူများဆင်းလိုက်တွေ့တယ်ကိုယ်ကမတွေ့ပါဘူးတွေ့ကြည့်ချက်မတွေ့ရချက်တခါတည်းဆိုင်သာနေရတယ်ကိုယ်မတွေ့ဘူးဘာမှပြပါလိမ့်မလဲလို့ကိုယ်သိတဲ့အောင်မေးလို့ရှင်းရှင်းတဲ့ဘုရားသခင်ဂုရမေကြီးကမဲရမဲအားကြအောင်ရင်လို့မင်းဒီသာရိယာမရှိလို့တရားထုတ်ဒီမဟုတ်ဝိဇ္ဇာမရှိလို့နေရထိုင်ရမရှိလို့ဘုရားဒီဘုရားလူရှင်တို့ဟောဘူးဆိုပြီးကာလအာဟုရမတ္တနဲ့ခဏကကိုယ်ရှို့တဲ့စိတ်ကလေးလာလို့ရှိပြန်ဘုရားကဓမ္မကိုဤဝိထားလိုက်ကံပါဓမ္မဤဝိထားဆိုတာကာကျွေးတရားမဟုတ်ပါဘူးနော်ဓမ္မဤဝိထားဆိုတာတရားမဟုတ်ပါဘူးအဲဒီဓမ္မရိဝိသာဆိုတာတရားမဟုတ်ပါဘူး။ဘုရားကခင်ဗျားတို့ယူကြည့်ပါ။တရားတော်ကတော့သက္ခာတော်ဘုရားဓမ္မော။ဘုရားဓမ္မရိယသံသက္ခာတော်ဘုရားဓမ္မော။ဘုရားကမြတ်စွာဘုရားရှင်ကသက္ခာတော်ကောင်းစွာဟောထားတဲ့တရားကောင်းရာကိုပို့တဲ့တရား။ဩမြတ်စွာဘုရားကသူတရားဆိုလို့ရှင်ကောင်းရာပို့တယ်တရားကောင်းရာဟောတာလို့ကောင်းရာပို့တယ်တရားလို့သူကပြောတာပါရဲ့သားနဲ့မင်းကဟုတ်မဟုတ်ပါမလားတရားတော့မရတာဒီကားလေးဆက်လိုက်ရှင်းမယ်ကိုယ်ကဟော
ဘယ်ဟောတာတော့အထုတ်တာပဲအထုတ်ရင်အထုတ်များတော့လေဘုရားကညံ့နေသလားလို့ဒီသိမလားလဲသူကကောင်းတာအထုတ်လို့ချင်းဖြင့်ဘုရားကမြတ်စွာဘုရားရှင်ဓမ္မပြောက်သက်သာတော့ဒီလိုရှိရင်ဒီလိုမြင်လိုက်မယ်လို့ဟောထားတဲ့ဥစ္စာမင်းရဲ့ကံနဲ့မင်းကဘုရားကိုမယုံလို့အော်ဒီဥစ္စာမြင်လိုက်ကြောက်တယ်မြင်လိုက်ကြောက်တယ်ဘာဖြစ်ပါလဲငါတို့ဘုရားမယုံတဲ့သဘောရောက်နေတယ်မရောက်ဘူးလားဘုရားကောင်းတာဟောထားပါရဲ့ကံနဲ့မင်းတွေကလည်းဆိုလို့ရှိရင်ဖြင့်ငါဟုတ်ပါဟုတ်ပါမလားဆိုတာညလာနေသေးလို့ရှင်းရှင်းတဲ့ဘယ်ဓမ္မကိုအလင်းပြူရရောက်တယ်ဘာလင်းပြူရရောက်ပါလဲဓမ္မအလင်းပြူရရောက်တယ်ဆိုတာပေါ်တာဘုရားကဝိက္ခာတော်ဘုရားကြာတယ်ငုံဘုရားတော်ကဆိုတော့ဝိက္ခာတော်မင်းတို့ကတော့ကောင်းတာဟောတာလေဒီကောင်းတာလို့ရတယ်ဆိုတာကလည်းငါကဘယ်လိုရမယ်ဆိုပြီးငါကနောက်ဆုံးဟောဘုရားမယုံတဲ့ပုဂ္ဂိုလ်လည်းငါကဘုရားလို့သိတဲ့ပုဂ္ဂိုလ်လည်းမဟုတ်လားငါကနောက်ဆုံးဖြစ်တာကိုယ်လည်းသိတယ်လို့ပြောနေတဲ့ဥစ္စာကြီးမင်းကစင်ကြီးမင်းတို့ရဲ့ကျုပ်နေနဲ့ဆိုပြီးကိုယ်ကိုဆုံးမှာဘုရားဒီလိုထားပြီးတော့ကိုယ်ကိုပါလို့ရဆုံးမှာရမယ်ဆိုတာသိကြပါလားဒါဖြင့်ဓမ္မကိုသွားလိုက်ပါဦးပန္ဒိတိကောဘုရားကအထုပါကကိုယ်တိုင်မြင်ပါလိမ့်မယ်ဘုရားပြောတာငါလွဲကြတာဘယ်လိုလဲဗျာကိုယ်တိုင်မြင်ပါလိမ့်မယ်လို့ဟောတယ်ဓမ္မတော့ဘယ်လိုဘယ်မြင်ပါလို့ကြားလိုက်ပါလားကိုယ်တိုင်မြင်ပါလိမ့်မယ်လို့ဟောတယ်ကိုယ်တိုင်မြင်ပါလိမ့်မယ်လို့ဟောရတာနဲ့ကိုယ်တိုင်မြင်ကောင်းတဲ့တရားကိုယ်တိုင်မြင်တတ်တဲ့တရားလို့ဟောပါရဲ့ဗျာမင်းမလို့လို့မင်းမမြင်တဲ့ဥစ္စာမင်းကဗာရဏီကျလို့ကျရောဂါကျလို့ကျနေရာတိုင်းကမဟုတ်လို့ကျလို့ကျအစမလို့ကျလို့ကျနေမင်းကြတာဒီကားလို့ရှင်ဘုရားဆွဆွဲရရောက်ပါဘောလားမှန်ပါဗျာရင်းမိဗလားဘယ်ဆွဆွဲရရဘုရားကဗာရဏီကျလို့ဟောလိုက်ကိုယ်တိုင်မြင်ပါလိမ့်မယ်ကွာကျိုးစားပါဆိုတော့ကျကိုယ်တိုင်မြင်တဲ့တရားကိုကိုယ်တိုင်မြင်လိုက်မယ်ပြောတယ်မှန်ပါဗျာအလိုတဲ့ကတရားတော်ကပြည့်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 ပြောတာမျိုးဟုတ်ကြလားဟုတ်ပါဘူးခင်ဗျာအဲဒါတော့မသိဘူးငါပြည့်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 များကပြောရမှာဝဲလို့မင်းအကျိုးရှိတိတ်တော့မပြောဘူးဆိုတော့ကိုယ်ဟုတ်ပါဘူးအကျိုးရှိရင်ကိုယ်ကမပြောပါဘူးတဲ့ငါဆရာတစ်ချက်ကဟုတ်ပါဘူးမင်းတို့ဒီမင်းတို့ကိုလေလေလေးများကောက်ပြစ်ပြီးခါလာယူရအောင်ပြောတဲ့စကားလို့မင်းတို့ဒီလိုမျိုးပါနဲ့တဲ့ပါဠိကြီးကကိုယ်ရင်းကိုမြင်ပါလေကလောကလောကတရားရတယ်လို့ရှိနေရတာနဲ့ဒကာဓမ္မတွေကိုယ်ရင်းမမြင်သေးလို့ရှိရင်ဖြင့်ဘယ်နဲ့များဖြစ်နေပါလိမ့်လို့လို့ဒီလိုမယူလိုက်ပါဘယ်နဲ့မှမဖြစ်ဘူးခင်ဗျားခရဲ့ကိုယ်ခရဲ့စွစွဲရရောက်နေတာဘုရားကိုယ်ရင်းမြင်ရတယ်ခင်ဗျားတို့ကကိုယ်ရင်းမြင်တော့တရားကဟုတ်လေရဲ့ဘုရားပြောတာပြောတော့ပြောချတာပဲဘယ်နဲ့များဖြစ်နေပါလိမ့်ပြောကြတာပဲရှင်ဘုရားသစ္စာတပည့်ကြအဲ့ဒါဘုရားကိုလည်းသစ္စာမနေပါနဲ့တရားတော်ကိုယ်တိုင်မြင်ရမယ်ဆိုရင်မင်းမြင်လို့ဘယ်ဒီဝိရိယကိုကျင့်တာပြလိုက်ပါရှင်းလားဒါကျင့်တာပြရဒီတိုင်းလောက်ပါဆိုတာဖြင့်ဘုရားသေချာတော့ကြားရမကြသေးပါဘူးကွာတဲ့အတ္တာလိကောအစာမလန့်ကိုကျူးပြီးပါဟောမဲ့ရမယ်กว่าတယ်အခုမင်းမြင်လိုက်လို့ဒုက္ခသစ္စာမြင်လိုက်မဲ့ရမယ်မဲ့ရရင်ဟောတော့ကြတာဆိုတော့ပို့ပြလာပြီกว่าဒါငါလည်းဟောတာမဟုတ်ပါဘူးတဲ့တရားတော်ကဘုရားကငါကပြောတယ်မယုံပါနဲ့တရားကကိုပြောပါလိမ့်မယ်ဆိုတဲ့သဘောပဲမှန်ပါဘူးလားအက္ခာရိကောကာမင်းကျူးပြီးတယ်ဆိုရင်ဖြင့်ဒဂရမကအခုမရတယ်ဆိုအခုကိုသတ္တဗံဖြစ်ဘူးလားအခုအပေါ်လေးပါးကမပြောက်ဘူးအခုဒီဟာဆိုပါလားဥမာရင်ကဒါကိုသူတို့ကြိုးစားလိုက်မကြိုးစားဘူးရှင်းပြီနော်ဒါမေးဒီနေ့တော့ပြင်ဒဂါကျွေအကုန်ပွားရမှာပါနော်အပ္ပရိကောခမ်းနဲ့ပြီးတော့ဥိပတိကောမလားဘုရားတော့မင်းသေးသေးရှေးရှားအထုတ်တော့နိဗ္ဗာန်ကကိုလက်ခေါ်ပါမှန်ပါဘုရားနိဗ္ဗာန်ကကိုမှန်ပါဘုရားနိဗ္ဗာန်တရားကသူ့နေတဲ့ပုဂ္ဂိုလ်လ
လာခဲ့ပြီတော့မှအောင်မြင်ပြီလို့ကိုခေါ်တယ်။မသီလာနေတော့ဆိုတဲ့သဘောမျိုးကိုတရားကျွေဒီနေရာချမ်းသာတယ်ဒီနေရာဒုက္ခကင်းတယ်လို့သူကခေါ်လိမ့်မယ်။ကဲဓမ္မကိုသိကြလား။သိပါပါဘုရား။ငါတို့ဘိဝေါကပြေတဲ့ကောင်ကမသီလာခဲ့တော့လို့ဓမ္မကခေါ်ပါလိမ့်မယ်။သာသနာ့ဓမ္မသတိနော်ဒိုင်းဒကာဓမ္မတွေဓမ္မသတိသေးကြလားသေပါဘူးသေတယ်ကျေးဇူးများပါဘုရားအေးပတိကောပြီတာဒကာကျေပါရဲ့ဗျာအဲလူတွေကြောင့်ကတော့မဲ့မင်းနဲ့တော့ဩဃအေးကောအတ္တနာစိတ်ကဥပနေတာကောဒကာကြီးကအတ္တနာမိမိစိတ်ကံစိတ်ကိုဥပနေတာကောဆောင်းရည်အနည်းကိုဆောင်းရည်ဒကာဓမ္မတွေအားတော့ဆုံးရကြမ်းပါတဲ့အဘိဓမ္မာဒုက္ခဆုံးသွားလို့ရှင်တခါရင်နိဗ္ဗာန်အနိနာကိုတခါရင်ကိုကိုယ်ရဲ့ရောက်သွားတယ်ကိုကိုယ်ရဲ့နိဗ္ဗာန်အားရောက်တခါရင်ကတရားသတိဘယ်လောက်ချက်တခါရင်သူတို့ကသူကအတ္တနာစိတ်ကအတ္တနာမိစိတ်တန်စိတ်ကိုဥပနေတာပေါ်ဆောင်းတဲ့မိမိစိတ်ကိုပဲတခါရင်ငါအနိဒုလာခဲ့ငါအနိဒုလာခဲ့ဒီနေရာကောင်းလို့ဒီကောင်းကောင်းမရှိဘူးဆိုပြီးကိုယ်စိတ်တွေကိုယ်ရှိနေတဲ့ဉာဏ်တွေကိုယ်မဲ့ဉာဏ်တွေကိုယ်ဟောဉာဏ်တွေကိုနိဗ္ဗာန်ကနေပြီးဆွဲပြောဆိုတော့ဒကာဓမ္မတွေအားနဲ့ကြိုက်ကြည့်ရဲ့လုတ်ကြည့်ကြပါလုတ်ကြည့်ကြမှာလုတ်ဝဲတဲ့ဘေးကနေသေးကြလားဟိုကျဲမကြီးကျဲဥပောက်စီကျန်တော့ဘေးကနေပောက်ပါစေသတိဆိုတော့ပောက်မှာပေါ့ဝတ်ကြည့်ပေးရရင်ပောက်မှာပေါ့သဘောပါအဲဘေးကနေပြီးသူသားနေတော့ဘေးရမှာမဟုတ်ပါဘူးကိုယ်တိုင်လုပ်ကြည့်လိုက်လို့ချင်းဧကံရတကယ်ရဆိုတာခွန်ကြီးတို့ကတဲ့တာဝန်ယူပါတယ်ဘုရားဣတိပိသဘုရားကတာဝန်ပေးကြတယ်လို့ကြားတယ်ဘုရားကဒါပြစ်နိုင်တယ်မင်းပြောလို့ပြောရတယ်ဆိုတော့သေးကြတယ်ဥပ္ပနေကောအတ္တမစိတ်ကဥပ္ပနေကြဘောဆိုတော့မိမိစိတ်ကိုနိဗ္ဗာန်ကတခါတော့ဆွဲယူတာဒီပြည့်ရှိနိုင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ကဆွဲလိမ့်မယ်ဒီပြည့်တည်းရှိတဲ့ပုဂ္ဂိုလ်ပြင်နိဗ္ဗာန်ကဆွဲယူတာအဲ့ဒီတွေကဩဖြစ်တဲ့ရှုလို့ဖြစ်တဲ့ဆုံးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုဆွဲလာတာလားကျန်တဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ကလက်မခံပါရဲ့လားပေါ်ကြအဲကြောင့်ခင်ဗျားတို့ဒီအမှန်ကန်ကောင်းကြတဲ့ဒီကလာအကျိုးကိုပြောရတဲ့ပုဂ္ဂိုလ်ဘုရားသခင်ကိုယ်မြတ်ကြီးလိုလိုသိတဲ့ပုဂ္ဂိုလ်နဲ့ပြောလို့ခင်ဗျားတို့လည်းသူသူကြားကြားသိရတော့ဩဘုရားကိုနိဗ္ဗာန်ကမခေါ်တော့ဘူးဘယ်နဲ့ဆိုရတို့ကတော့သူ့လုံတယ်လုံးလို့ရှိရင်ပဲသူကဘုရားစိတ်တွေကိုတခါတည်းကိုဆွဲယူပြီးကာလငါ့ဘက်ကလည်းသူများကလည်းမနေနဲ့ဆန္ဒရာစိတ်ကငါပဲဆိုတော့သဘောမျိုးနဲ့နိဗ္ဗာန်ကတဲ့တရားဓမ္မကိုမိမိစိတ်ကိုဆွဲဆောင်သွားတာလေရှင်းလားဒါဖြင့်တရားဓမ္မကိုလုံးပြန်လုံးဆောင်တာတရားသေးဘယ်လိုမှားပါလိမ့်အဲ့ဆန္ဒကခေါ်ပြီးတောင်းလို့ပါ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 ကြပါအခုခင်ဗျားတို့ခေါ်တာကတော့ဆင်းရဲကခေါ်တာကြီးတော့ပါပါပါခင်ဗျားတို့ခေါ်တာကတော့ဆင်းရဲပါပါပါဒါကတော့ဆိုင်ရောက်ခေါ်တယ်ဆိုလို့ရှိရင်ပြင်ဆိုင်ရောက်ရင်ခင်ဗျားအနာမနေအောင်လို့ခေါ်ပါပါပါအယက်ကခေါ်တယ်လို့ဆိုလို့ရှိရင်အယက်ကိစ္စယောကိစ္စကိုယ်ကိစ္စတွေနဲ့ဆိုဆင်းရအောင်လို့ခေါ်ပါပါပါဒါဆိုရင်ဒီအတ္တမောဟခေါ်တယ်ဒါကျလာပါမယ်ခင်ဗျားကပါမပြီးဘူးတဲ့ဆိုတော့ကဒုက္ခပြင်းလို့ခေါ်တာနိဗ္ဗာန်လို့ဟုတ်ပါရဲ့လားအဲနိဗ္ဗာန်ကတော့ဒီလိုမဟုတ်ပါဘူးလို့ဖြင့်ဒုတိယရူပမကွာနေတော့ချမ်းသာစိတ်ကငါပဲငါစီပါနေတော့သဘောကျတယ်ဘယ်ဒီချမ်းသာတဲ့ချမ်းသာတာမရှိဘူးဆိုပြီး तू ကခေါ်လေမိမိစိတ်ကိုဆွဲထောင်လေးရှိပါကဲဒီရိပ်ပြီးဒုက္ခပုဂ္ဂိုလ်မှာဆွဲဆောင်မှာနော်သစ္စာမြင်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာပိုင်နိုင်နိုင်နေပြီးတဲ့ပုဂ္ဂိုလ်မှာဆွဲဆောင်တာသူကောင်းကောင်းမပါပါဘူးပါသေးရဲ့အေးဒါတွေသိတော့ကအတ္တမစိတ်ကြောင့်ဥပနေတာပေါ့အတ္တမင်းမင်းစိတ်ကံစိတ်ကိုဥပနေတာပေါ့အနည်းကိုဆောက်တိုက်မင်းစိတ်မင်းအခုတော့ဒီနိဗ္ဗာန်ကိုမင်းအမြင်နဲ့ပဲဆန်းကယူပါအောင်ကွာဘဝဒီဘဝသူတည်မနေသေးတယ်ငါလို့ရှင်မင်းချမ်းသာစေဧကံဖြစ်ပါပြီလို့သူ့ကိုပြောနေတယ်ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဒကာကြီးလုံးကြီးမှသိတယ်နော်ဒီမှာလည်းလာတယ်ဘုရားကဘုရားကိုရာမာမဟုတ်ပဲဘုရားပါပါ
ါလို့ရှိရင်အဂါရိကကံနဲ့ကျုပ်ပြပါအဂါရိကမှမရှိတဲ့ပုဂ္ဂိုလ်အေပတိကောဆိုတဲ့ဇလန်ကကဲဒါရင်ရှိရွားကြပါမယ်ဃာရမတဲ့တရားစုံတော့6ပါးတည်းရှိသစ္စာဝိဒ္ဓဘောဝိညာဉ်ကြီးဝိညာဉ်ဟိဝိပဿနာပညာရှိတဲ့ပုဂ္ဂိုလ်တို့ဒီသာရင်သဘောကြအတ္တနဲ့လူသစ္စာသေးသည်ဝိရိဒ္ဓဘောရနိုင်တယ်ပညာရှိအသေးသေးကနိဗ္ဗာန်ရနိုင်တာကွာပညာရှိသေးသေးကလည်းဘုရားဗုဒ္ဓဘာသာကိုရအောင်အားထုတ်တဲ့ပုဂ္ဂိုလ်ဟာဘုရားဗုဒ္ဓမရတာ။ဒါရောင်းကိုဆက်ပြီးအားထုတ်ပြီးရအောင်လို့ရအောင်။အနာဟိကိုဆက်ပြီးအားထုတ်လိုက်ရအောင်။သူအပြီးပြီးရကြတယ်ကွာ။အားထုတ်တဲ့ပုဂ္ဂိုလ်ကြတယ်။ကြကြတဲ့တရားတော်များတို့မတ်စုကိုအမြပေးလို့မရ။အပြီးပြီးလာရ။ရောက်ကြတဲ့ဘုရားဗုဒ္ဓမရတဲ့မိမကိုရောက်ဘုရားဗုဒ္ဓမအတွက်ယူအေးဆိုတော့မဆိုင်ဘူးกว่าပါပါပါတပည့်ရပါပါသစ္စာအပိပိကိုပါပါပါဝေရိကတော့ရအပိပိကရရတယ်မဲနဲ့ငါနဲ့ကတော့တောက်ကြတောက်တဲ့ငါလို့ပြောတယ်တော့ပဲကျင်နာပါရဲ့ဆူညာတော့လေတဲ့ဒီမက်တွေကြတာအမြသေးလို့မရပါပါပါဒုပြန်ကုသိုလ်တွေတော့ရပါပါပါဒုပြန်ကုသိုလ်တွေတော့ပြန်အမြသေးတယ်ကိုယ်လည်းမရောက်ပါဘူးသူလည်းရပါတယ်ဒါကြတော့ပုဂ္ဂိုလ်တွေပါပါရှိပြီသူများကိုပြေးလို့မရတာတပည့်ကြအဲဒီမှာတချို့လူငါတွေကတော်တော်ဆိုးရဟိုးယောက်ျားလမ်းပဲယောက်ျားတို့အထုတ်တာပဲကိုကအင်းကဝေယဝစ္စပြုနေတယ်မဆိုးပါဘူးကိုကမဆိုးရရောက်ကုန်မရဘူးသူများရယောက်ျားမဟုတ်ရယောက်ျားမင်းကရပါအဲဒါကတရားဓမ္မတွေကဒုပြန်ကုကုံမျိုးမှနေလို့ဘုရားဘုရားတရားထုတ်တာပဲအဲ့တော့ဘုရားရဲ့အရင်သံချိန်ကိုယ်ကြီးအစာချိန်တော့ရှင်ဝတ်ချိန်ကိုယ်ချင်းနဲ့လောက်တဲ့ဘုရားအကျိုးမရပါဘူးဟာဘယ်နဲ့အကျိုးမရပါဘုရားကတာမာဝရကုသိုလ်ကရတာပဲလောကုတ္တရာကုသိုလ်ရတာအဲ့ဒါကြောင့်ခင်ဗျားတို့မင်္ဂလေကလည်းသတိပြိဋ္ဌာရဲဒုက္ခမလားဘုရားကိုယ်ရဲ့ကိုယ်ကလည်းနောက်ကလည်းသူအထမြောက်ကိုကိုယ်ကဥစ္စာပေးနေတာကိုယ်လည်းပဲမရပဲရှိရအဲ့ဒါဒုက္ခံကာမဝိရကုသိုလ်ရရမတ်ကုသိုလ်ကတော့မရဘူးရှင်းမလားယောက်ျားတွေကဟေးယောက်ျားတွေကပြောမင်းကညာတဲ့ယောက်ျားတွေကလည်းရှိသေးမရှိဘူးပြောတယ်ရပါဘူးကာမလည်းကရှိသေးတော့နေသွားတရားနာတော့နေနေသွားတရားနာတော့အင်းသောမကညာဆိုတော့မင်းတို့ကမတော်ဘူးညာကြတဲ့တရားတော့မရှိဘူးအဲ့ဒါသင်္ကေတလည်းမရှိတော့ဘယ်အရုံးတကားကျွဲရှိသူတဲ့လူကရှိကတော့ပြီသူကရှိသေးတဲ့လူကမနိုင်ဘူးကြာရရှိသေးတဲ့ပုဂ္ဂိုလ်အပြင်ရှိလို့ပြေးလို့မအားတော့ဘူးပါပါဘုရားဘုရားလားအဲ့ဒီလိုလည်းမပြည့်စီပါနဲ့ဆိုတော့ဘုရားပြောနေတယ်ပါပါဘုရားတကားစ်ပြောတယ်ပြောတယ်ပါပါဘုရားဒါဖြစ်လို့ဆရာဘုန်းကြီးဤလေးပဲကိုတော့လေးလေးနဲ့ပြောပါလိမ့်မယ်ဆိုတော့ခမည်းတော်ပါရိရွတ်ကြီးသစ္စာဝေရိတ္တောဝိညူဟိဝိညူဟိယခုအားထုတ်တဲ့ပညာရှိသည်တည်းသစ္စာအတိအတိမဟုတ်ဘူးဝေရိတ္တောရာဟိဆိုတော့အခုဉာဏ်နဲ့အားထုတ်နေရတော့အခုရတာကွာအိမ်ကဓမ္မကျက်ဖို့နေနေဘာမှမဆက်ဘူးရင်းပြီလားအဲ့ဒါခင်ဗျားတို့ကသတိအောင်ရှာပါနဲ့အဲဒီလိုကျိုးစားတယ်ကိုယ်လည်းကုညီရဘောပါရမီရှိခဲ့တယ်သူကဒီပါဠိရှိတဲ့ကမနေမရဘူးရပါမလားမရဘူးဆိုတာလည်းကျော်ရင်းနေပြီလားအဲ့ဒါတွေကလည်းသူကသူ့ရဲ့ဆီရောက်သွားမယ်ငါရဲ့ဆီရောက်သွားမယ်ဆိုတော့လောက်ပါရင်မောင်းတဲ့တော့မနေနဲ့ကိုယ်အတော်ကြောက်နေတာပဲတရားဓမ္မကနောက်ကပြေးလိုက်လို့ပြင်းနေတယ်ဥစ္စာပဲသူကရှိကရောက်မှကိုယ်လော့ပါနောက်ကြတယ်လို့ပြီးတော့မိပါတယ်ဒါဖြင့်ရင်မောင်းတာပြင်းမလားရှိရောပြေးကြမနေ့ကလာဘုန်းတော်ကြားရတယ်မနေ့ကြားရတယ်ဘုရားကြီးမလိုဘူးကွာဘုရားဥက္ကောတက္ကံကမရဘူးဘုရားကြီးဥက္ကောတက္ကံကလည်းမရဘူးဥပါရိကရှိပါရုပ်ကြည့်ကြတာကပါတယ်သစ္စာအသေးစီဝိရိကကလောက်တဲ့လူကသိနိုင်ရနိုင်ဘုရားကြီးဆိုတော့ဝိညာဉ်ကြီးတဲ့ဉာဏ်နဲ့အထုတ်တဲ့ပုဂ္ဂိုလ်မှရမယ်
တပည့်ကြအဲ့ဒီတရားဆရာများဟောလိုက်တာသူဘောကမှတန်ထားတဲ့ကံကိုယ်ကောင်းမှမလာပါဘူးရိမ့်နေသူဘောကမှတန်ထားတဲ့ကံကအမမိတ်ကောင်မှတန်ထားတဲ့ကံဒီရကြကောင်မှလာလာဘာလို့မလာရင်တရားကြီးအဲ့ဒီလိုပဲတဲ့နောက်ခုဆိုရတော့ပြည့်ဒီရောက်ကြရရလို့မိမရနိုင်တော့ဘူးမိမရရလို့ရောက်ကြရမယ်အသီးသီးသူ့အကူမရဘူးဉာဏ်နဲ့သူအားထုတ်ပြီးသူတော်ရကိုယ်ပိုင်ကိုယ်တော်လာတယ်သူများမကဘူးဒါပြောတာကတရားကျွေးရင်းမြို့ဒါရင်ဘယ်နဲ့လုံးမလဲတရားကျွေးရအမတတ်နိုင်ဘူးကွာမတန်လို့ကျေလငါငါကျိုးစားမမဲအမမတတ်နိုင်ဘူးဒီတိုင်းတော့သွားပြီတော့ဒီငါရဲ့ရှိရပြည်ရှင်ရဲ့ရှင်နဲ့မင်းမိလို့ငါကငါရဲ့ရှိရပြည်ရဲ့မင်းမိလို့ပါမဲနဲ့ဆိုရမနေနိုင်ဘူးငါလည်းစောင့်နေတဲ့သူကကိုလာတာကိုကဒီငါမရသေးကမ်းများဟောနေတာလို့အမှုငါလို့ပြောရသေးတယ်ဒီလိုတော့မဟုတ်ပါဘူးတဲ့သူပါရီတော့ကသစ္စာငွေရိကြပေါ်ဝိညာဉ်သဘောပါဝိဉ္ဇဉ်ပညာရှိတဲ့တိစ္ဆာအသေးသေးဝိရိဒ္ဓဘောရပညာရှိတဲ့ပုဂ္ဂိုလ်မှသူအသေးသေးရတာပညာနဲ့အားထုတ်တဲ့ပုဂ္ဂိုလ်မရနိုင်ဘူးဆိုတဲ့ဖြင့်ခမည်းတော်ဒိဋ္ဌိံကုသိုလ်တော်ဖြင့်ကောင်းမှုဆိုတဲ့ဘုန်းကြီးတို့မကန့်တော့ပါဘူးဒီမဉ္ဇဉ်ဘုညာလောက်တော့ဖြင့်အများလည်းပြီးလို့မရတဲ့ကိုရတယ်မနဲ့ကိုသူကပြီးလို့ပေါ့ဘောကြရတာရပြောရဒါကြောင့်မဲ့အလုပ်မရှိကြပြေမလားနောက်ကပဲနေရမလားတော့ချီပွက်လာပြီပြောလို့ချီပွက်လာရှိရပြေရမှာပဲတောင်းပြီးခရရမတော့ဒီတိုင်းဟာဘယ်ပါလိတော်ကလာကြုံဆိုတော့ခင်ဗျားတို့နေတိုင်းဖျားချစ်ကိုတရားချစ်ကိုတော့ပါတယ်ပါတယ်လို့မှရည်ရစံအဲဝိညာဉ်ပညာရှိမှဆိုပါလားပြစ္ဆရာသေးသေးတယ်သူအားရဲ့ဘုရားရှင်နဲ့ဆိုရဲသူတို့ကိုရတယ်။ဘယ်လိုလဲနဲ့ဆိုတော့ပညာရှိပုဂ္ဂိုလ်ကိုပညာနဲ့လုံးလို့သူတို့ကိုရတယ်။အဲဒါဖြင့်တရားရဲမလေးကသူတို့ကိုရတယ်။အဲဒီရင်တရားဓမ္မတို့တရားဆရာကတခါတည်းဥမာပြတယ်။အေးသူများကမှတန်းလာတဲ့ပန်းကိုမလာပါဘူးကွာ။သဘောကျ။ဒါဖြင့်တရားရှင်တို့လူမင်္ဂလာမန္တသွားတယ်လို့မိမပါစိန်နေသေးသေးရောက်ကြရတော့ယူလေးနဲ့သွားညရောဥဒ္ဒလူတိပိသာမထုမရှိလို့ဝတ်တယ်ဆိုရရောက်ကြရသူနောက်ကအရှင်သားပေါ်ပဲကိစ္စမရှိဘူးအဲ့ဒီကိုဖြေလို့မရဘူးမှန်ပါပါဘုရားယဉ်ကျေးလားမှန်ပါပါဘုရားကိုဟုတ်လားကိုရောက်ပါပါအဲ့ဒါကြောင့်ဒကာဓမ္မတွေရတယ်ဒကာမတွေရတယ်နောက်ကမနေရဲနဲ့ဒီလိုကိုရင်ကျူးတာမှန်ပါပါရောက်ကြရတယ်ဒီလိုဘောလို့ကိုကိုကျူးတာဘာကြောင့်လို့လဲအမြပြေးလို့မရလို့ဟေးဆရာမလားအမြဆိုတော့ထောက်ရပြေးလို့မရဘူးဘုရားသဘောပါအဲဒီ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 ကိုပြောပြီးတရားစီဒီလိုကိုပြေးလို့မရဘူးဘုရားအဲ့ပြန်ရတဲ့ကြောင့်ဆောက်ဖရတဲ့ပုဂ္ဂိုလ်တွေကတော့ရပါလေရပါလေကိစ္စမရှိပါဘူးဒီမဉ္ဇဉ်ဘုံညာကတော့မဉ္ဇဉ်ဘုံညာကိုပြေးလို့လည်းရမယ်ဆိုတရားပြည့်ဒီရတော်ရရာကိုသံဃာကိန်းဒီဇသွားဖို့လိုသေးတယ်။ဒီလိုကြီးတဲ့နေရာဆက်ပြီးတော့မင်းညာမင်းတဝဲယူတော့ပြောလို့မရှိဘူး။ဒီလိုရနိုင်ရတာ။အဲ့တော်ကြီးကောက်ကြည့်တော့သစ္စာဝေရိတဘောဝိညူဟိဟာ။အော်ကိုယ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 ်လုံးမကိုရရဟောတာသူတော်လုံးရင်သူတော်ရရတယ်ဟောတာ။ကိုယ်လုံးရင်သူတော်လုံးရင်အဲ့ဒါခင်ဗျားတို့ကအကျဉ်းလင်းများရဲ့ရှိသလားပြောမနေနဲ့ရှိရမလားကျဉ်းလင်းများဆိုလို့ရှိသလားပြောတယ်အေးကွာကျဉ်းလင်းများကျန်နေသွားဆိုသူပေါ့မလို့လဲနာရဘာနာလို့လဲမင်းရတာအဲ့အဲ့ဒီလောကတွေဘုဖို့ရင်းမိမလားဒီလောကတွေဘာလို့อ่ะအဲ့ဒါကံတော်ရပုဂ္ဂိုလ်ရပါတယ်မဟုတ်ပုဂ္ဂိုလ်ဆိုရင်မရတော့ဘူးရောပုဂ္ဂိုလ်ကိုယ်ကိုယ်ဆိုရင်လုံးဝမရနိုင်ပါဘူး။အဲ့ဒါပုဂ္ဂိုလ်မခေါ်လဲနဲ့ပြောကြတာပြောနေတာလို့တရားကျောပတ်လိုက်ကြမှာ။ဒါဖြင့်ဒီတရားမှာတရားတော်ကတို့တရားကိုအဓိပ္ပာယ်ထားတဲ့ပြင်ကကိုယ်လုံးကကိုရတယ်ဆိုတော့ရောက်ကိုယ်ရိယပြင်းပြင်းနဲ့ကျိုးစားပါဆိုတာတိုက်တွန်းလိုက်။ရှင်းမလား။အဲ့ဒါကြီးကရှိပြီတော့ကြလို့။